မင်္ဂလာပါရှင်ဝါရှင်တန်ဒီစီမြို့တော် View American တန်ကနေ2014ခုနှစ်ဇူလိုင်လ17ရက်တောက်ကြနေညနေခင်း TV စီစဉ်တွေကိုမြန်မာစံတော်ချိန်ညနေ9:00နာရီကနေ 9:00 နာရီခွဲအထိတိုက်ရိုက်ထုတ်လွှင့်ပေးသွားပါမယ်ရှင်။ဂါဇာကမ်းရောင်ဒေသကိုအစ္စရေးက၄ရက်မြောက်စစ်ဆင်ရေးတွေလုပ်နေချိန်မှာပဲပါလက်စတိုင်းဘက်ကလည်းအစ္စရေးကိုဒုံးကျည်နဲ့ဆက်ပြီးတိုက်ခိုက်နေပါတယ်။အင်တာနက်ပေါ်ကနေအကြမ်းဖက်မှုလုံဆော်ရဲဆိုပြီးလူ30မြောက်ကိုရုပ်အာဏာဝင်တွေကပေါင်တန်၄နှစ်ကနေတသက်တကျွန်းတိပြစ်ဒဏ်ချမှတ်ခဲ့ပါတယ်။အခုပထမဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်။ဂါဇာဒေသကို၄ရက်မြောက်အဖြစ်အစ္စရေးကဒီကနေ့အထိဆက်လက်ထိုးစစ်ဆင်နေတယ်လို့ပါလက်စတိုင်းတွေဘက်ကလည်းရော့ကက်တွေနဲ့ပစ်ခတ်တိုက်ခိုက်နေဆဲဖြစ်ပါတယ်။ဒီကနေ့အစောပိုင်းအစ္စရေးရဲ့တိုက်ခိုက်မှုတစ်ခုအတွင်းဂါဇာကနေအိမ်တလုံးမှာလူ၃ယောက်ထက်မနည်းသေဆုံးခဲ့တဲ့အကြောင်းလဲဂါဇာမှာရှိတဲ့ဆေးဘက်ဆိုင်ရာဝန်ထမ်းတွေကပြောဆိုခဲ့ကြပါတယ်။တိကျဖြစ်ရတဲ့ခုမှာတော့လမ်ဘွန်တာမိုင်းကပြစ်လိုက်တဲ့ရော့ကက်ဒုံးကျည်တစ်ခုဟာအစ္စရေးမြောက်ပိုင်းဒေသကိုကျရောက်ခဲ့ပေမဲ့ထိခိုက်ဒဏ်ရာရတာမျိုးမရှိခဲ့ဘူးလို့အစ္စရေးတာဝန်ရှိသူတွေကပြောပါတယ်။ရော့ကက်ကိုဘယ်သူပြစ်တယ်လဲဆိုတာရှင်းရှင်းလင်းလင်းမသိရပေမဲ့လက်လက်ကြီးနဲ့ပြန်လဲတုံ့ပြန်ခဲ့တဲ့အကြောင်းလဲအစ္စရေးကပြောပါတယ်။နောက်ထပ်ရော့ကက်တစ်ခုနဲ့ပြစ်ခတ်ခံရတဲ့အစ္စရေးနိုင်ငံတောင်ပိုင်းကအက်စထရောမြို့မှာတော့ဓာတ်ဆီဆိုင်တစ်ဆိုင်မိလောင်ခဲ့ပါတယ်။ပောက်ကွဲမှုအတွင်းမှာလူတစ်ယောက်ဒဏ်ရာရခဲ့တယ်လို့အာဏာပိုင်တွေကပြောပါတယ်။ကုလသမဂ္ဂတွေ့ရမှုချုပ်ဘန်ကီမွန်ကဒီဂါဇာဒေသကဟားမက်စစ်သွေးကြွတွေနဲ့အစ္စရေးအကြအမြန်ဆုံးအပြစ်ခတ်ရက်စဲကြဖို့တောင်းဆိုထားပေမဲ့လို့နှစ်ဖက်စလုံးကပြိပက္ခတွေရက်တက်မဲ့လက္ခဏာမျိုးတော့မတွေ့ရသေးပါဘူး။အတွေ့ရမှုချုပ်ကတော့တိုက်ခိုက်မှုတွေရက်စဲဖို့အစ္စရေးနဲ့ဟားမက်စ်နှစ်ဖက်စလုံးကထိထိသိသိလှုပ်ဆောင်ကြဖို့လုံခြုံရေးကောင်စီအရေးပေါ်အစည်းအဝေးမှာပြောဆိုခဲ့တာဖြစ်ပါတယ်ရှင်။အာဖဂန်နစ္စတန်နိုင်ငံမှာပြီးခဲ့တဲ့လကကျင်းပခဲ့တဲ့ဒုတိယတချော့သမ္မတရွေးကောက်ပွဲရလဒ်အပေါ်အငြင်းပွားနေကြတဲ့သမ္မတကိုယ်စားလှယ်လောက်နှုတ်ဦးအကြားနိုင်ငံရေးအချက်အထည်အဆုံးသက်စရေးဂျာဝင်ဆစ်ဆက်ပေးဖို့အမေရိကန်နိုင်ငံဂျာယီဝန်ကြီးဂျွန်ကယ်ရီဟာအာဖဂန်နစ္စတန်နိုင်ငံမှာရောက်ရှိနေပါတယ်။ယာရူကနေအနားယူတော့မဲ့သမ္မတဟာမိတ်ကာဆိုင်နေရာမှာအစာထုတ်ဖို့ဇွန်လ14ရက်နေ့ကလုပ်ခဲ့တဲ့ရွေးကောက်ပွဲမှာအနိုင်ရသူအဖြစ်အဗ်ဒူလာအဗ်ဒူလာကနဲ့ဒီသူ့ရဲ့ပြိုင်ဘက်အက်ရက်ဖ်ဂန်နီတို့နှစ်ဦးကကြေညာထားတာပါ။ကနဦးထွက်လာတဲ့ရလဒ်တွေအရဂါနီကနေပြီးတော့ဒီအဗ်ဒူလာကိုမဲရီအတွက်တသန်းလောက်အသားနဲ့ဦးဆောင်နေပါတယ်။ရွေးကောက်ပွဲလုပ်ငန်းစဉ်အပေါ်ယုံကြည်မှုကိုပြန်တည်ဆောက်ဖို့ကြေပြန့်တဲ့အသေးစိတ်စုံစမ်းစစ်ဆေးမှုတစ်ခုလုပ်တင်တယ်လို့ဆိုပြီးမတမာမှုဆိုင်ရာဆွဆွဲချက်တွေကိုအသေးချာလေ့လာဆန်းစစ်ရေးအမေရိကန်ရဲ့ပန်ကြားချက်အပေါ်ဒီကနေ့မစ္စတာကယ်ရီနဲ့အစည်းအဝေးမှာဂါနီကသဘောတူခဲ့ပါတယ်။မစ္စတာကယ်ရီဟာဒီကနေ့မှာပဲသမ္မတခါဆိုင်နဲ့လည်းတွေ့ဆုံပြီးတော့ဒီအဗ်ဒူလာနဲ့စကားပြောဖို့စီစဉ်ထားပါတယ်။အာဖဂန်နစ္စတန်နိုင်ငံဟာတိုက်ခိုက်ရေးကြီးတဲ့အချိန်ကာလတစ်ခုမှာရောက်နေတယ်လို့ကဘူးမျိုးမျိုးတော်စီကိုဒီညဦးပိုင်းမှာရောက်သွားခဲ့ပြီးပြီးချင်းတောက်ကြနေမှာမစ္စတာကယ်ရီကပြောခဲ့ပါတယ်ချင်းဂျာမနီအစိုးရကိုတရှိုလုံမှုနဲ့ဆက်နွယ်ပြီးအမေရိကန်ထိတ်တန်းထောက်လိုက်ရဲ့အရာရှိတဦးကိုနိုင်ငံကနေနှစ်ထုတ်ခဲ့တဲ့ကိစ္စနဲ့ပတ်သက်လို့ဩစတြီးယားနိုင်ငံဗီယက်နာမ်မျိုးမှာနောက်နှစ်ရက်အကြာအစည်းအဝေးအတွင်းအမေရိကန်နိုင်ငံဇာယီဝန်ကြီးဂျွန်ကယ်ရီနဲ့တွေ့ဆုံတဲ့အခါမှာသူဆွေးနွေးမယ်လို့ဂျာမနီနိုင်ငံဇာယီဝန်ကြီးကပြောပါတယ်ဒီဝက်အချက်လက်တွေရရှိဖို့ဂျာမနီထောက်လိုက်ရေးတွေကိုငွေကြေးပေးစိတ်ခိုင်းတယ်ဆိုတဲ့ဆွဆွဲချက်နဲ့ဘာလီမျိုးတော်မှာရှိတဲ့အမေရိကန်ထိတ်တန့်ထောက်လိုက်ရေးအရာရှိကိုဂျာမနီနိုင်ငံကနှစ်ထုတ်လိုက်ပြီးနောက်တစ်ရက်ဖြစ်တဲ့ဒီကနေ့မှာပဲဂျာမနီနိုင်ငံဇာယီဝန်ကြီး Frank Walter Steinmeier ကဒီသတင်းတောက်တွေကိုပြောဆိုလိုက်ကြပါဂျာမနီနိုင်ငံနဲ့အပြန်အလှန်စိတ်ချယုံကြည်မှုအပေါ်အခြေခံပြီးတော့ဆက်ဆံရေးတွေပြန်လည်တည်ဆောက်မယ်အကြောင်းအမေရိကန်နိုင်ငံဇာယီဝန်ကြီးကိုသူပြောမယ်လို့လည်းဆိုပါတယ်ဒါပေမဲ့လည်းအမေရိကန်ထောက်လိုက်ရေးအရာရှိကိုနှစ်ထုတ်ရတဲ့လောက်ရကတော့တင့်တော်တဲ့ဆုံးဖြတ်ချက်တစ်ခုဖြစ်ဖြစ်တယ်လို့လည်းဒီအီရန်နိုင်ငံရဲ့နျူကလ িয়ার ရေးနဲ့ပတ်သက်ပြီးဆွေးနွေးပွဲအတွက်ဩစတြီးယားနိုင်ငံကိုတွားရောက်စဉ်အမေရိကန်နိုင်ငံဇာယီဝန်ကြီးနဲ့တွေ့ဆုံမဲ့ဂျာမနီနိုင်ငံဇာယီဝန်ကြီးကပြောပါရယ်အရင်နှီးဆုံးမဟာမိတ်နိုင်ငံတစ်ခုအပေါ်ရှာရှာပါပါလုပ်ခဲ့တဲ့ဂျာမနီနိုင်ငံရဲ့ဆုံးဖြတ်ချက်နဲ့ပတ်သက်လို့အမေရိကန်သမ္မတအီပြိုရောကတော့တစုံတရာမှတ်ချက်ပေးပြောကြတာမျိုးမရှိဘဲဂျာမနီနိုင်ငံရဲ့ဒီလုံခြုံရေးထောက်လှမ်းရေးဆိုင်ရာဆက်ဆံမှုတွေဟာအင်မတန်မှအရေးကြီးတဲ့အကြောင်းဖြစ်တယ်လို့ဆိုခဲ့ပါရယ်ရှင်ယူကရိန်းနိုင်ငံအရှေ့ပိုင်းမှာရိုက်နှက်မှုနှိပ်စက်ညှဉ်းပန်းမှုနဲ့အတင်းအကျပ်ခေါ်ဆောင်မှုတွေရှိခဲ့တဲ့ဆိုတော့ရုပ်ပုံအထောက်အထားတွေနဲ့တပ်တွေတွေအခိုင်အမာရှိတယ်လို့လူ့ခွင့်ရေးအဖွဲ့တစ်ခုဖြစ်တဲ့ Amnesty International ကပြောလိုက်ပါတယ် We've seen abductions by both sides we've seen torture of the past လုံကလူတွေကိုအတင်းအကျပ်ခေါ်ဆောင်တာတွေကိုကျမတို့တွေ့ရပါတယ်လက်နက်ကင်ခွဲထွက်ရေးဝါဒီတွေကခေါ်ဆောင်သွားတဲ့သူတွေကိုနှိပ်စက်ညှဉ်းပန်းတာတွေကိုလည်းတွေ့ရတာပါယူကရိန်းတပ်ဖွဲ့တွေရဲ့ဒီမော်တာတွေဘုံးကျဲတိုက်ခိုက်မှုတွေကြောင့်ပြိပက္ခအတွင်ထိခိုက်သေးသေးပျက်စီးမှုအခြေအနေကိုကျမတို့အထူးစိုးရိမ်ပါတယ်လို့ Amnesty International အဖွဲ့ပြောခွင့်ရ Heather McGill ကပြောပါတယ်အကြမ်းဖက်လုပ်ရတဲ့အတော်များများအတွက်ရုရှားလိုလာတဲ့လက်နက်ကင်ခွဲထွက်ရေးဝါဒီတွေမှာတာဝန်ရှိတာကိုတွေ့ရတဲ့အကြောင်းနဲ့ယူကရိန်းအစိုးရတပ်ဖွဲ့တွေဘက်ကတော့အကြမ်းဖက်လုပ်ရတဲ့အနေငယ်လောက်မှသာပါဝင်တာတွေ့ရတယ်လို့သူကပြောပါတယ်ယူကရိန်းသမ္မတပက်ထရိုပိုလိုရှန်ကိုကတော့ဒီမနေ့ကကြာတာပြီးနေတုန်းကတပုတ်တွေလက်ထက်ကနေပြီးတော့ပြန်လဲသိမ်းယူခဲ့တဲ့ဆလိုဗီးနီးယားမြို့ကိုသွားရောက်ခဲ့ပါတယ်။ဒိုညက်စ်မြို့နဲ့ပတ်သက်ပြီးတော့ငြိမ်းချမ်းရေးနဲ့ပေါင်စည်းရေးပြန်လဲတည်ဆောက်ဖို့သမ္မတရဲ့တောင်းဆိုမှုကိုတော့ကိုပိုင်အုပ်ချုပ်ရေးတောင်းဆိုနေတဲ့ဒိုညက်စ်ပြည်သူ့ရီပက်ဘလစ်ခေါင်းဆောင်တွေကငြင်းဆန်ထားပါတယ်။သ
တို့အနေနဲ့ယူကရိန်းကနေတီးခြားလွတ်လပ်ခွင့်အတွက်ဆက်လက်တိုက်ပွဲဝင်သွားမယ်လို့ဆိုပါတယ်ပြစ်သက်သမ္မတဖရန်ဆွာအိုလိုနဲ့ဂျာမန်ဝန်ကြီးချုပ်အင်္ဂလာမာကဲလ်တို့ကတော့အပြစ်ခက်ရစေးရေးဆွေးနွေးမှုတွေပြန်ဆနိုင်အောင်ခွဲထွက်ရေးသမားတွေကိုဒီရုရှားသမ္မတဗလာဒီမီယာပူတင်ကဖိအားပေးဖို့တိုက်တွန်းပြောဆိုလိုက်ပါတယ်ရှင်ပြည်တွင်းစစ်ဖြစ်နေတာ၄နှစ်ကြာလာပြီဖြစ်တဲ့ဆီးရီးယားနိုင်ငံအရေးအတွက်ကုလသမဂ္ဂအတွင်းရေးမှူးချုပ်ကသူ့ရဲ့အထူးတန်တမန်အဖြစ်ဒီဝါရစ်တန်တမန်စတက်ဖန်ဒီမက်စတူဝါကိုခန့်အပ်လိုက်ပါတယ်။ဆွီဒင်နိုင်ငံဖွားဒီမက်စတူဝါဟာကမ္ဘာပေါ်မှာပြဿနာမျိုးမျိုးနဲ့အကြက်အတဲစိုက်ခဲ့တဲ့နေရာတချို့အပါအဝင်ကုလသမဂ္ဂရဲ့တန်တမန်ရေးရာလုပ်ငန်းတာဝန်အမျိုးမျိုးမှာနှစ်30ကျော်တာဝန်ထမ်းဆောင်ခဲ့မှုသူဖြစ်ပါတယ်။အာဖဂန်နစ္စတန်နိုင်ငံဆိုင်ရာကုလသမဂ္ဂတမန်တမန်အဖြစ်တာမကပဲတဲ့ဒီအီရတ်နဲ့လက်ဗနွန်နိုင်ငံတို့မှလည်းတာဝန်ထမ်းဆောင်ခဲ့မှုပါတယ်။ဆီးရီးယားပြည်တွင်းစစ်အဆုံးသတ်စေဖို့နှစ်နှစ်ကြာစိတ်ပြတ်ဖွယ်ရာမအောင်မမြင်တဲ့တာဝန်ယူခဲ့ပြီးတဲ့နောက်မေလမှာနှုတ်ထွက်သွားတဲ့လက်ချ်ဘရာဟီမီရဲ့နေရာမှာဒီမက်စတူဝါအစားထိုးတာဝန်ယူမှာဖြစ်ပါတယ်ရှင်။Internet online ပေါ်မှာအသံဖိုင်တွေဗီဒီယိုခွေတွေဖြန့်ဝေမှုနဲ့ဆက်ဆက်ပြီးတော့တရုတ်နိုင်ငံရှင်ချင်းမြို့မှာလူ32ယောက်ကိုထောင်နှံ4နှစ်ကနေထောင်နှံတသက်အထိအာဏာပိုင်တွေကချမှတ်လိုက်ပါတယ်။3ဦးကိုထောင်နှံတသက်ချမှတ်လိုက်တာဖြစ်ပြီးတော့ကျန်တဲ့29ဦးကိုတော့ထောင်နှံ4နှစ်ကနေ15နှစ်အထိချမှတ်လိုက်ကြပါလက်ကင်မိုဘိုင်းဖုန်းနဲ့အင်တာနက်တွေကိုအသုံးပြုပြီးဘာသာရေးအစိုးရမှုတွေပြန့်နှံ့အောင်လုပ်တာအကြမ်းဖက်အဖွဲ့အစည်းတွေမှာပါဝင်လာအောင်တရားမဝင်ဖောက်ခွဲမှုတွေလူမျိုးရေးအမုန်းတရားတွေခွဲခြားဆက်ဆံမှုတွေနဲ့ရာဇဝတ်မှုတွေကျူးလွန်အောင်သွေးထိုးလှုံ့ဆော်စီရင်တဲ့အကြမ်းဖက်ရုပ်ပုံတွေနဲ့အသံဖိုင်တွေကိုပြန့်နှံ့အောင်လုပ်တယ်ဆိုတဲ့ဆွဲချက်တွေနဲ့အခုလိုပြစ်ဒဏ်တွေချမှတ်လိုက်တာပါတရုတ်ဆိုရရဲ့အင်တာနက်သတင်းထုတ်ပြန်ရေးယုံကထုတ်ပြန်တဲ့ကြေညာချက်တစ်ခုမှာဒီအနောက်မြောက်ပိုင်းရှင်ချန်ဝီကာကိုပိုင်အုပ်ချုပ်ရေးရာဒေသမှာလူမှုရေးတည်ငြိမ်မှုရရှိပြီးတော့ဒီရေရှိငြိမ်းချမ်းရေးတည်ဆောက်နိုင်မှုအတွက်ရည်ရွယ်ပြီးအကြမ်းဖက်လုပ်ရက်တွေဖြစ်အောင်သွေးထိုးလှုံ့ဆော်နေတဲ့အသံဖိုင်တွေနဲ့ဗီဒီယိုခွေတွေကိုအင်တာနက်ပေါ်မှာမတွေ့ရတော့အောင်ဇွန်လ20ရက်နေ့ကစပြီးတော့အာဏာပိုင်တွေကနှိမ်နှင်းမှုတွေစတင်ခဲ့တာလို့ဆိုပါတယ်ရှင်တရုတ်နိုင်ငံမှာမူလတဲ့ကျောင်းသားလေးတွေပါလာတဲ့မီနီဗန်ဘတ်စကားတစ်စင်းရေကန်ထဲထိုးချသွားခဲ့တဲ့အတွက်ကလေးငယ်၈ယောက်အပါအဝင်လူ၁၁ယောက်သေဆုံးသွားတယ်လို့တာဝန်ရှိသူတွေကပြောပါရတယ်။ယူနန်ပြည်နယ်ရဲ့မြို့တော်ချန်ရှာနာကတောက်ထူထက်တဲ့ဒေသမှာကြာသပတေးနေ့နောက်ပိုင်းကဒီမတော်တဆမှုဖြစ်ခဲ့တာလို့အစိုးရအာဘော်စင်ဝါသတင်းဌာနကပြောပါရတယ်။ဘတ်စကားဟာကျောင်းကနေအိမ်ကိုပြန်မဲ့ကလေးငယ်တွေကိုတင်ဆောင်လာတာပါ။သိဆုံးသွားသူတွေထဲမှာအကျောင်းဆရာနှစ်ဦးနဲ့ကားပေါင်းသူလည်းပါဝင်ပါတယ်။အခင်းဖြစ်ရတဲ့ပတ်သက်ပြီးတော့တာဝန်ရှိသူတွေကတော့စုံစမ်းစစ်ဆေးနေကြပါရဲ့ရှင်။ဒီကနေ့တောက်ကြနေထိုင်ဝက်ချုံးမှာလုပ်တဲ့ထိုင်ပေခွေးအလှပြိုင်ပွဲမှာကမ္ဘာဖလားဘောလုံးအားကစားအသင်းဝစ်စုံတွေကိုဝစ်ထားတဲ့ခွေးငယ်လေးတွေအလှပြခဲ့ကြပါရဲ့။ပြီးခဲ့တဲ့အင်္ဂါနေ့ကပြိုင်ပွဲမှာဘရာဇီးအသင်းဂျာမနီကိုရှုံးပြီးတော့ကမ္ဘာဖလားပွဲတွေကနေထွက်သွားခဲ့ရပေမဲ့လို့ဘရာဇီးအသင်းကိုနှစ်သက်ထောက်ခံတဲ့ခွေးပိုင်ရှင်တွေကတော့သူတို့ရဲ့ခွေးငယ်လေးတွေကိုဒီဘရာဇီးအသင်းရဲ့ဝစ်စုံလေးတွေဝစ်ပေးခဲ့ပါရဲ့။အက္ဆာအသင်းအဝိအစားမဝိဖဲနဲ့ခွေးတွေကိုအရောက်ချေလာကြတဲ့သူတွေလည်းရှိပါတယ်။တကယ်တော့ဒီပြပွဲမှာခွေးတွေတက်တဲ့အလှပြဖို့မဟုတ်ပါဘူး။ဒီအရင်နှစ်တွေတုန်းကဆိုရင်ကြောင်ကလေးတွေလည်းအလှပြခဲ့ကြပြီးတော့ဒီနှစ်ကျမှကြောင်ကြီးအထွတ်အရန်ကိုနဲသွားခဲ့တာဖြစ်တယ်လို့ပွဲစီစဉ်သူတွေကပြောပါတယ်။၁၈ချိန်မြောက်ထိုင်ပေခွေးအလှပြပွဲပထမနေ့မှာပရိသတ်တသိန်းခွဲလောက်လာရောက်ကြည့်ရှုလိုက်မယ်လို့ပွဲစီစဉ်သူတွေကမျှော်လင့်ခဲ့တာပါ။ဒီခွေးအလှပြပွဲကိုတော့တောက်ချနေကနေတနင်္ဂနွေနေ့အထိ၃ရက်ကြာကျင်းပသွားမှာဖြစ်ပါတယ်ရှင်။Unity ကြားနဲ့အမှုဆောင်ချုပ်အပါအဝင်သတင်းထောက်5ဦးထောက်နဲ့10နှစ်ချမှတ်ခံရတာဟာမြန်မာသတင်းမီဒီယာလောကအထက်ကြီးမားတဲ့ချိန်ချမှုဖြစ်ပေမဲ့လို့သတင်းလွတ်လပ်ခွင့်အပြည့်အဝရသည့်အထိကြိုးပမ်းသွားမယ်လို့မြန်မာသတင်းသမားတွေကပြောပါရယ်အလုတ်ကျန်းနဲ့ထောက်နဲ့10နှစ်ချမှတ်ခံခဲ့ရတဲ့ Unity သတင်းထောက်5ဦးအထက်လွတ်မြောက်စေချောင်းစူတောင်းပွဲကိုရန်ကုန်မြို့မှာပြုလုပ်ခဲ့တာပါအပြည့်စုံကိုတော့တွားရောက်သတင်းယူခဲ့တဲ့ကိုစီသူကပြောပြပေးပါမယ်ရှင်အလုတ်ကျန်းနဲ့အလုတ်ကျန်းနဲ့ထောက်နဲ့10နှစ်တည်င်းလှုပ်လှခွင့်အတွက်ချင်းချောက်မှုဖြစ်တဲ့ Unity သတင်းတောက်5ဦးကိုအလုတ်ကျန်းတဲ့ထောင်နှံ10နှစ်ချမှတ်မှုကိုအပြင်းထန်ကန့်ကွက်တဲ့အကြောင်းသတင်းသမားတွေကတညီတညွတ်တည်းပြောလိုက်ပါတယ်ဒီကနေ့ရန်ကုန်မြို့ရွှေဒဂုံဖျားအနီးမှာသတင်းသမားတွေစုဝေးကြပြီးတော့ဖမ်းဆီးခံရတဲ့သတင်းတောက်5ဦးလွတ်မြောက်ရေးဆုတောင်းခဲ့ကြတာပါထောင်နှံ10နှစ်ချမှတ်ခဲ့တာဟာသတင်းလောကနဲ့အစိုးရအကြားယုံကြည်မှုပြတ်ပြားစေတဲ့ဆုံးဖြတ်ချက်ဖြစ်ကြောင်းသတင်းသမားတွေကသုံးသပ်ကြပါတယ်သတင်းတောက်တွေကိုဒီလိုမျိုး10နှစ်ချရဲဆိုတော့အရန်ကိုပြင်းထန်လာတယ်တစ်ခါမှလည်းမကြဘူးအဲ့လိုမျိုးကိုဆိုးတာအခုလိုမျိုးအပြည့်ပြောင်းလဲကာလပေါ့နော်အားလုံးကရှော့ပေါ့ပြီးတော့ဟာတရားကိုတရားနားလည်မှုယုံကြည်မှုတည်ဆောက်နေတဲ့ကာလမှာတစုံတရာပေါ့နော်ယုံကြည်မှုနားလည်မှုပြတ်ပြားသွားစေလောက်ပြင်းထန်တဲ့ပြစ်ဒဏ်လို့မြင်ပါတယ်ကျွန်တော်တရားလုံးလောက်လာ6နှစ်ပြည့်လုံးပဲပေါ့နော်ဒီ6နှစ်ပြည့်တဲ့ခါမှာအခုကျွန်တော်တမန်တော်ဦးသိန်းစင်လက်ထက်မှာဒီ10နှစ်ချလိုက်တဲ့ဟာလုံးဝပြင်းထန်တယ်လုံးဝမမြတ်တော့ဘူး
လုံးဝမီဒီယာရောမှာတန်တဲ့စိတ်ရှိပြီးတော့ရောက်စောင့်ကြည့်နေပြီးတော့မှအကွက်ကြောင့်ကြောက်တယ်လို့ကျွန်တော်တို့ဖိနေနေတယ်ကျွန်တော်ခံစားပါပါခင်ဗျ2014ဇန်နဝါရီလအတွင်းကမကွေးတိုင်းပေါ့မြူနယ်မှာရှိတဲ့ကာကွယ်ပစ္စည်းစက်ရုံတစ်ခုကိုလျှို့ဝှက်ဓာတုလက်နက်စက်ရုံဆိုပြီးသတင်းဖော်ပြမှုနဲ့ပတ်သက်ပြီး Unity အပတ်စဉ်ဂျာနယ်ရဲ့အမှုဆောင်ရာရှိချုပ်ဦးတင်ဆန်းနဲ့သတင်းတောက်တွေကိုမြန်မာနိုင်ငံလျှို့ဝှက်အဥပဒေပုံမှန်နဲ့ဖေဖော်ဝါရီလကဖမ်းဆီးခဲ့တာဖြစ်ပါတယ်။မနေ့ကဇူလိုင်လ10ရက်မှာသတင်းတောက်5ဦးကိုအလုတ်ကျန်းတဲ့ထောင်ဒဏ်10နှစ်ချမှတ်ခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံရဲ့အပြောင်းလဲကာလမှာအခုလိုသတင်းသမားတွေကိုထောင်ချအရေးယူတာဟာဆိုရတဲ့ရဲ့သတင်းလောကပေါ်ပြင်းထန်တဲ့ဖိနှိပ်မှုဖြစ်တယ်လို့သုံးသပ်ကြပါတယ်။ကျွန်တော်တရားရုံးဆုံးဖြတ်ချက်ဆိုတာ execution ရှိတာပေါ့နော်ဒီခွင့်လွှတ်ညှတာထောက်ထားမှုဆိုရှိတာပေါ့ပြန်ကြည့်မယ်ဆိုလို့ချင်းဒီကိစ္စကတကယ်လက်လျှော့ဝှက်ချက်တွေပေါက်ကြားမသွားဘူးလုံခြုံရေးလက်ထိပါမသွားတဲ့ဒီခွင့်လွှတ်မှုကိုနားလည်ပေးမှုကိုဒီသတင်းတောက်တွေနည်းနည်းရသင့်တယ်မရတဲ့အပြင်ကိုပို့ပြီးတော့ပြင်းထန်တဲ့အပြင်ဒီထောင်ဒဏ်10နှစ်ဆိုတာသူတို့ဘဝမှာအရန်ထိခိုက်သွားနိုင်တဲ့ထောင်ဒဏ်မျိုးချမှတ်ခြင်းခံရတာကကျွန်တော်ကသူတို့ကိုအပြစ်ပေးချင်တာထက်နောက်ကွယ်မှာရှိတဲ့မီဒီယာသမားတွေအရန်ကိုဒီအစိုးရကို check and balance လုပ်ချင်တဲ့ဒီမှတ်ချက်တင်ချင်တဲ့အဲဒါသတင်းတွေရေးသားနေတဲ့မီဒီယာသမားတွေကို message ပေးလိုက်တာမင်းတို့တွေအတွက်ထောင်ဒဏ်10နှစ်ဆိုတာရှိတယ်ကွာဆိုပြီး message ပေးလိုက်တယ်လူရဲကန်ရဲမရှိအောင်အလုတ်ကန်လုတ်တဲ့အခါမှာအရန်စဉ်းစားကြရပြီးဖြစ်သွားအောင်ဖိအားပေးလိုက်တယ်လို့မြင်ပါတယ်အဦးတင်းစိတ်ဆိုရတက်လာပြီးနောက်ပိုင်းမီဒီယာလက်ခွင့်တွေထိုက်သိမ်းတဲ့လောက်ရလာတယ်တက်လာပြီး2015ရေကောက်ပဲနီးလာတယ်အမျှမီဒီယာတွေပေါ်လို့လွတ်လပ်လပ်ရေးခွင့်ရလို့ပဲဖန်ချင်းတယ်လို့ဖန်ထောင်ချတယ်လို့ချရေးယူမှုတွေအများကြီးရှိလာတဲ့အခါကျတော့ဒါမီဒီယာပြန်ပြီးတော့ထိန်းချုပ်ဖို့စူးစမ်းနေသဘောပဲပြန်ပြီးတော့ဒါ control လုပ်တာပါပဲဒရင်တော့တွေကိုနှစ်ရှည်ထောင်တန်းချမှတ်မှုပေါ်ပြည်တွင်းသတင်းသမားတွေတာမကနိုင်ငံတကာအဖွဲ့အစည်းအများစုကလည်းပြစ်တင်ရှုံချနေကြတာဖြစ်ပါတယ် Unity သတင်းတော့၅ဦးပြင် Democratic မြန်မာအတန် DPP ရဲ့သတင်းတော့ကိုစောဖေးအပါဝင်သတင်းသမားအများစုကိုပိုင်နက်ကျူးလွန်မှုဝတရားနောက်ရှက်မှုတွေနဲ့တရားစွဲဆိုတာတွေရှိပါတယ်အခုရပိုင်းအတွင်းဒေါ်ဆန်းစုကြည်နဲ့တိုင်းရင်းသားဒီမိုကရေစီအားစုများကိုကြပ်ဖြတ်အစိုးရအဖြစ်ပြည်သူများကတင်မြောက်ကြောင်းသတင်းရေးသားခဲ့တဲ့ဘိုင်မွန်တက်နေအပတ်စဉ်သတင်းဂျာနယ်ရဲ့အက်ဒီတာနဲ့သတင်းတော်၃ကိုဖမ်းဆီးစစ်ဆေးပြီးတော့အရေးပေါ်စီမံအဥပဒေပုံမှန်၅ခါကြီး၅ညလို့နဲ့အမှုဖွင့်ထားပါတယ်။ငြိမ်ဝိပြပြရေးပြက်ပြားစေမှုကိုရည်ရွယ်တဲ့ဒီပုံမှန်တွေဟာအများဆုံးထောင်ဒဏ်9နှစ်ထိကြာခံရနိုင်တယ်လို့လည်းသိရပါတယ်ခင်ဗျာ။မြန်မာနိုင်ငံအတွင်းမှာစီးပွားရေးပြည်ပြောင်းလဲမှုတွေလွတ်ခဲ့ပြီးတဲ့နောက်ပုဂ္ဂလိကအာမခံလုပ်ငန်းတွေပေါ်လာမဲ့ဒီအသေးချာတော့အလုံးမဖြစ်သေးပါဘူး။ဒါပြည်သူအများစုအနေနဲ့အာမခံလုပ်နိုင်အောင်ငွေပိုမရှိတာကြောင့်လဲပါမယ်လို့သုံးသက်သူတွေကယူဆပါတယ်။မြန်မာမီဒီယာကမတ်မေတချန်ဟင်းကသတင်းပေးပို့ထားတာကိုယူဆပါအောင်ရှင်။မြန်မာနိုင်ငံမှာရပ်သားစုရတက်လာခဲ့ပြီးတဲ့နောက်ပိုင်းပုဂ္ဂလိကကုမ္ပဏီတွေကိုအာမခံလုပ်ငန်းလုပ်ခံခွင့်ပေးခဲ့ပြီးမြင်အာမခံထားရှိတဲ့လူရည်ပမာဏဟာတနိုင်ငံလုံးတိုင်းတာနဲ့နှိုင်းရှင်မယ်ဆိုရင်တော့တိရခိုင်နှုန်းခန့်ပဲရှိနေသေးတယ်လို့အာမခံလုပ်ငန်းတွေကပြောလာပါတယ်။ကြည်သူတွေအနေနဲ့လက်ရှိခြေနေမှာတော့လောက်ခလာစာအုပ်စုဆောင်းနိုင်တဲ့အနေအထားမျိုးလည်းမရှိသေးတဲ့အတွက်အသက်အာမခံထားရှိသူနေပါနေခြင်းဖြစ်တယ်လို့အာမခံလုပ်ငန်းလုပ်ကိုင်သူတွေကပြောပါတယ်။အာမခံမျိုးစားနှစ်မျိုးရှိတဲ့အထက်မှာလူတဦးချင်းစီရဲ့အသက်အာမခံထက်စီးပွားရေးလုပ်ငန်းဆိုင်ရာအာမခံထားကြတာကအများဆုံးဖြစ်နေတယ်လို့သိရပါတယ်။ဒီနေ့အများဆုံးကတော့ကျွန်တော်တို့မီးနဲ့တဘာဝဘေးရန်နေများအာမခံကတော့အများဆုံးပါခင်ဗျာ။ထပ်ပြီးတော့မှဒုတိယအနေနဲ့လိုက်တာကတော့အလုံးစုံမော်တော်ယာဉ်အာမခံပါအလုံးစုံမော်တော်ယာဉ်အာမခံပြီးတဲ့အခါကျရင်မွေရန်ရဲ့အသက်အာမခံပါခင်ဗျမွေရန်ရဲ့အသက်အာမခံရဲ့နောက်မှာတော့ဒီကနေ့ကျွန်တော်တို့ပြီးခဲ့တဲ့တစ်လနှစ်လလောက်မှ၅လပိုင်းရမှစတယ်အထူးခီးသွွားအာမခံပါပြည်သူတွေအနေနဲ့ကတော့အာမခံလုပ်ငန်းတွေပေါ်မှာစိတ်ဝင်စားမှုနှေးပါတာနဲ့အာမခံလုပ်ငန်းတွေကလည်းပြည်သူလူထုစိတ်ပါဝင်စားလာအောင်ပညာပီးစည်းရုံးနိုင်မှုအားနည်းနေတဲ့အတွက်မြန်မာနိုင်ငံမှာအသက်အာမခံလုပ်ငန်းဆိုင်ရာအာမခံပင်ထားရှိသေးတယ်လို့ပြည်သူတွေကပြောပါတယ်အာမခံအကြောင်းကတော့တိတ်နားမလဲကြလို့လားတော့မသိဘူးထားတဲ့လူကနေပါတယ်ထားတဲ့လူတွေကလည်းဒီဈေးမှဆိုမိအာမခံလောက်ပဲထားကြတာများတယ်အာမခံထားတာကောင်းတော့ကောင်းတာပေါ့တကူကူဖြစ်ရင်ကိုယ်အတွက်ပြန်ပြီးအကူအညီရတယ်ကောင်းတဲ့ဘက်ကကြည့်မယ်ဆိုရင်တော့ကောင်းတာပေါ့နော်ကို့မှာဆုံးရှုံးမှုနေတာပေါ့ဘာမှမဖြစ်ခဲ့ဘူးဆိုလို့ရှိရင်တော့အာမခံထားတာပိုပြီးပေးနေမြန်မာနိုင်ငံကအာမခံကုမ္ပဏီတွေအနေနဲ့အသက်အာမခံမှာဆိုရင်ပြည်သူပြည်သားအသက်အာမခံစိတ်ယုံအလုပ်ယုံနဲ့ကုမ္ပဏီဝန်ထမ်းတွေအတွက်စုပေါင်းအသက်အာမခံအားကစားသမားတွေအတွက်ကိုခန္ဓာထိခိုက်မှုအာမခံနဲ့တောင်သူလင်သမားတွေအတွက်မွေရနေအသက်အာမခံဆိုပြီးတော့အသက်အာမခံ၄မျိုးရှိပါတယ်ဖေရီအာမခံမှာဆိုရင်တော့
မင်းရဲ့တဘာဝဘေးအန္တရာယ်အာမခံမော်တော်ယာဉ်လုံးဆောင်အာမခံငွေပို့ငွေသည်အာမခံငွေသားလုံခြုံမှုအာမခံနဲ့တမာရီအာမခံဆိုပြီးတော့အာမခံအမျိုးအစားပေါင်း၅မျိုးကိုဝန်ဆောင်မှုပေးနေတယ်လို့လည်းသိရပါတယ်မော်တော်ယာဉ်လိုင်းတွေကတော့သဘောကျတယ်ဘာလို့ဆိုတော့လေခဏခဏလေးထိခိုက်တာတွေကဖြစ်နေတယ်ဆိုတော့တော်တော်အထောက်အကူဖြစ်မယ်လို့ထင်တယ်မနက်ငယ်မှာအာမခံလုပ်ငန်းတွေဖွံ့ဖြိုးတိုးတက်ဖို့အတွက်ဆိုရင်တော့အစိုးရဘက်ကလည်းပြည်သူလူထုရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးနိုင်မှုအတွက်အာမခံကုမ္ပဏီတွေကိုလွတ်လပ်စွာဆောင်ရွက်ခွင့်ပေးဖို့လိုအပ်နေသလိုကုမ္ပဏီတွေကလည်းအာမခံလုပ်ငန်းတွေကိုကျွမ်းကျွမ်းကျင်ကျင်ဆောင်ရွက်ပေးနိုင်တဲ့နိုင်ငံတကာအဆင့်ပညာရှင်တွေကိုခန့်အပ်ပေးဖို့လိုအပ်နေတဲ့အပြင်ပြည်သူတွေကိုလည်းပညာပေးမှုလိုအပ်နေတယ်လို့ကျွမ်းကျင်သူတွေကသုံးသပ်ပါတယ်ကျွန်တော်တို့ကဒီရန်ကုန်မျိုးနေမှာကတော့ဘောနော်ကျွန်တော်တို့ကြေးရွာတောရွာတွေအနှံ့မှာဒီမွေရည်ရဲ့အတက်အာမခံနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဒီကြေးရွာအုပ်စုကြေးရွာဥက္ကဋ္ဌတွေရက်ွက်ကြေးရွာတွေမှာကျွန်တော်တို့ဟောပြောပွဲတွေဆောင်ရွက်ပါတယ်ထပ်ပြီးတော့မှသူတို့တွေဘောနော်ညှိနှိုင်းပြီးတော့မှသူတို့အာမခံဒီဘလို့အကာအကွယ်ပေးတယ်သူတို့ဒီဘလို့အကျိုးကျေးဇူးရနိုင်တယ်ဆိုတဲ့ဟာလေးကိုသိရှိဖို့အတွက်ကိုကျွန်တော်တို့ဟို like ပြီးတော့စီစဉ်ဆောင်ရွက်နေပါတယ်ခင်ဗျတခင်နှောင်းကတော့မြမအာမခံလုပ်ငန်းကော်ပိုရေးရှင်းကနှစ်ပေါင်း90ကျော်တဦးရဲ့အနေနဲ့လုပ်ကင်ခဲ့ပြီးတော့2012ခုနှစ်စက်တင်ဘာလကစပြီးတော့ပုဂ္ဂလိကကုမ္ပဏီတွေကိုလုပ်ငန်းလုပ်ကင်ခွင့်ပြုခဲ့တာလို့သိရပါတယ်အာမခံလုပ်ငန်းဟာစီးပွားရေးဖွံ့ဖြိုးတိုးတက်မှုနဲ့လည်းသက်ဆိုင်နေတဲ့အတွက်လူတဦးချင်းရဲ့ဝင်ငွေတိုးလာတာနဲ့အမျှအာမခံလုပ်ငန်းတွေရဲ့အခြေအနေဟာလည်းတိုးတက်လာနိုင်တယ်လို့အာမခံလုပ်ငန်းရှင်တွေကယုံကြည်နေကြပါလေရှင်။ကျမအမေတန်ဟိမမြမခသတင်းအေဂျင်စီကဖြစ်ပါတယ်ဘောလုံးပြိုင်ပွဲမှာဘိုးဆွဲဖို့မျှော်မှန်းထားတဲ့အသင်းတွေနဲ့အာဂျင်တီးနားနိုင်ငံအသင်းလည်းပါဝင်ပါတယ်။ဒီအသင်းရဲ့ခေါင်းဆောင်နာမည်ကျော်ဘောလုံးသမားလီယိုနယ်မက်ဆီအကြောင်း AFP သတင်းတပုတ်ကိုကိုရရန်နိုင်ကတင်ပြပေးပါမယ်ရှင်။အာဂျင်တီးနားအသင်းခေါင်းဆောင်လီယိုနယ်မက်ဆီဟာအသက်28နှစ်မှာတင်ပဲနာမည်ကြီးဘောလုံးအကျော်မော်တစ်ယောက်ဖြစ်နေပါပြီ။ဒါမဲ့အခုလိုအောင်မြင်ဖို့အတွက်သူရှောက်လန်းခဲ့ရတဲ့လမ်းကတော့ကြမ်းတမ်းလှပါတယ်။မက်ဆီဟာအသက်6နှစ်အရွယ်မှာသူရဲ့အရက်က၄ပေ၂လမ်းမှပဲရှိတာကြောင့်ခုနှစ်နှစ်အရွယ်ကလေးတွေနဲ့မှအတူတူလောက်ပဲရှိခဲ့ပါတယ်။ Me acuerdo de ese nene tan chiquitito tan diminuto ဒီကလေးကလူကောင်းလေးအရန်သေးတာကိုကျမမှတ်မိပါတယ်။သူကအရန်ရှက်တတ်တာကြောင့်သူအမြဲတမ်းနှစ်သိမ့်ပြီးတော့အားပေးရပါတယ်။အချိန်ချိန်ဆေးစစ်ခဲ့ပြီးတဲ့နောက်မက်ဆီဟာခန္ဓာကိုယ်ဖွံ့ဖြိုးမှုဟော်မုန်းချို့တဲ့တဲ့ယောဂါဖြစ်နေတာကိုဒေါက်တာဒီအေဂိုရှော့စတိုင်းကတွေ့ရှိခဲ့ပါတယ်။ဒါပေမဲ့မက်ဆီဟာဘယ်တော့မှအရှုံးမပေးခဲ့ဘူးလို့ဒေါက်တာဒီအေဂိုကပြောပါတယ်ဘလုံးကစားလို့ရတဲ့အထိအရက်ရှိပါမလားဆိုပြီးတော့သူအမြဲတမ်းမေးပါတယ်ကျွန်တော်ကလည်းသူဟာမာရာဒူနာထက်အရက်ရှိမှာပါလို့ပြောပါတယ်ဒါပေမဲ့မာရာဒူနာထက်ပိုကောင်းလိမ့်မယ်လို့ကျွန်တော်မသိခဲ့ဘူးဗျတကယ်တမ်းမှလည်းမက်ဆီဟာမာရာဒေါနာထက်အရက်ပိုရှည်ခဲ့ပါတယ်နှစ်တော်ကြာဈေးကြီးတဲ့ဟော်မုန်းအားကောင်းစေတဲ့ဆေးတွေထိုးခဲ့ပြီးတဲ့နောက်အခုဆိုရင်သူဟာမာရာဒေါနာထက်အရက်1စင်တီမီတာပိုရှည်ပါတယ်မက်ဆီအတွက်ဆေးတွေကိုတော့အစောပိုင်းမှာသူ့အဖေရဲ့ကျမ်းမာရေးအာမခံတွေကစိုက်ဖိခဲ့တာဖြစ်ပြီးတော့နောက်ပိုင်းမှာတော့ဘာစီလိုနာအသင်းကကုန်ကျခံခဲ့တာပါ။ Oliver consciente que era chiquito. Y que သူကလူကောင်သေးတယ်ဆိုတာကိုသိရတယ်။အားကစားမှာဒါကအားနည်းချက်လို့ပြောလို့ရပါတယ်။ပုံမှန်အဖြစ်ကလေးတွေကြီးလာတဲ့အခါသူ့ကိုသူတို့လှဖို့ပြီးတော့သူ့ကိုကောင်မလေးတွေကြိုက်ဖို့အတွက်အရက်ရှိကျင်ကြတယ်။ဒါမှမဟုတ်မက်ဆီကတော့ဘောလုံးပဲကစားကျင်တယ်။ဘောလုံးကစားနိုင်ဖို့အတွက်ပဲအရက်ရှိကျင်တယ်။မက်ဆီကိုအာဂျင်တီးနားနိုင်ငံရဲ့တတိယအကြီးဆုံးမျိုးဖြစ်တဲ့ရိုဇာရီယိုမျိုးမှာမွေးဖွားခဲ့တာဖြစ်ပြီးတော့သူ့အဖေကတန်မနီဆက်ယုံအလုပ်သမားဖြစ်ပြီးတော့သူ့အမေကတော့အချိန်ပိုင်းတန်ရှင်ရဲ့လှုပ်တာပါမက်ဆီဟာအသက်9နှစ်အရွယ်မှာပဲဘောလုံးစကစားခဲ့ပြီးပါရမီ2ဇွန်နဲ့သူဆိုတာကိုပြသနိုင်ခဲ့ပါတယ်သူ့ရဲ့ဘောလုံးကွန်ထရိုးကအရင်ကောင်းတယ်ဘောလုံးကိုနိုင်တယ်သူ့ရဲ့ဘောလုံးပါရမီကအမခန်းပါမြန်လဲအရင်မြန်တယ်တစ်ဖက်ကစားသမားကိုအသာလေးလိန်ခောက်ပြီးကြော်ဖြတ်နိုင်တယ်မက်ဆီအခုဆိုရင်ဘာစီလိုနာသမိုင်းတစ်လျှောက်မှာဂိုးအများဆုံးသွင်းထားတဲ့သူဖြစ်ပြီးတော့ FIFA ရဲ့ကမ္ဘာအကောင်းဆုံးဘောလုံးသမားစုကို၄ချိန်ရဘူးတဲ့ပထမဆုံးကစားသမားလည်းဖြစ်လာပါတယ်။
လာမယ့်ကမ္ဘာဖလားမှာတော့မက်ဆီဟာအာဂျင်တီးနားပြည်သူတွေရဲ့ကမ္ဘာဖလားပိုဆွဲဖို့ဆိုတဲ့မျှော်လင့်ချက်တွေအိမ်မက်တွေကိုထံပိုးရင်းအာဂျင်တီးနားအသင်းရဲ့တိုက်စစ်ကိုဦးဆောင်သွားမှာလည်းဖြစ်ပါတယ်ဗျာ။ပြီးခဲ့တဲ့ဘရာဇီးနဲ့ဂျာမနီတို့ရဲ့ဆီမီဖိုင်နယ်ပွဲအပအဝင်ဒီဂျာမနီအသင်းပွဲတွေကိုမှန်အောင်ဟောနိုင်ခဲ့တဲ့စင်ကလီနယ်လီကတင်းနီနေမှာကစားမဲ့ဒီကမ္ဘာဖလားဖိုင်နယ်ပွဲမှာပိုဆွဲမဲ့အသင်းကိုဟောဂိမ်းထုတ်လိုက်ပါပြီ။အသေးလံတစ်ခုစီတက်ထားတဲ့ဂိုးပေါင်းတစ်ခုကိုဘေးချင်းကတ်ထားပြီးတော့နယ်လီကိုဘောလုံးနဲ့ကန်သွင်းစေခဲ့တာဖြစ်ပါတယ်။ဂိုးသွင်းခံရတဲ့အသင်းကရှုံးတာပါ။ဆိုတော့ဂျာမနီနဲ့အာဂျင်တီးနားဘယ်အသင်းပိုဆွဲမလဲဆိုတာကိုရန်နိုင်ကပြောပြပါဦးမယ်ရှင်။ဘရာဇီးလ်နိုင်ငံမှာလာမယ့်တနင်္ဂနွေနေ့ကြာရင်ကစားမယ့်ကမ္ဘာဖလားဖိုင်နယ်မှာဂျာမနီကအာဂျင်တီးနားကိုအနိုင်ရမယ်လို့နယ်လီဆိုတဲ့အစီအမလေးကခန့်မှန်းလိုက်ပါတယ်။ဂျာမနီနိုင်ငံဟာနိုဗာမြို့နားမှာရှိတဲ့ဟော်ဒန်ဟာဂန်ကဖရန်ဂရီသဘာဝဥယျာဉ်အတွင်းမှာဂျာမနီနဲ့အာဂျင်တီးနားအသင်းနှစ်သင်းရဲ့အလံတွေကိုဂိုးပေါင်းနှစ်ခုမှထားပြီးတော့နယ်လီကဘောလုံးနဲ့ကန်သွင်းခဲ့တာပါပထမတစ်ချိန်ကန်တာမှာအာဂျင်တီးနားအလံရှိတဲ့ဂိုးတိုင်ကိုထိခဲ့ပြီးတော့ဒုတိယတစ်ချိန်မှာတော့တိုင်ထိပ်ပြီးဝင်ခဲ့ပါတယ်အဲ့ဒါနဲ့တတိယတစ်ချိန်ထပ်ပြီးကန်စီခဲ့တာမှာအာဂျင်တီးနားဂိုးပေါင်းထက်ကိုတန်းပြီးဝင်သွားတာကြောင့်ဂျာမနီကနိုင်ရမယ်လို့ဟောဂိမ်းထုတ်လိုက်တာပါအခုနှစ်ကမ္ဘာဖလားမှာလည်းပြီးခဲ့တဲ့ဆင်မီဖိုင်နယ်မှာဂျာမနီကဘရာဇီးလ်ကိုနိုင်မယ်လို့ခန့်မှန်းခဲ့တယ်လို့အုပ်စုပွဲတွေအပါအဝင်ဒုတိယအဆင့်ရှုံးထွက်ပွဲပြင်းထန်တဲ့ quarter final ပွဲတွေကိုလည်းမှန်အောင်ခန့်မှန်းနိုင်ခဲ့ပါတယ်ဂျာမနီနဲ့အာဂျင်တီးနားတို့ရဲ့နောက်ဆုံးဘောလုံးပွဲကိုတော့ Rio de Janeiro မြို့ကမာရာကနာကွင်းမှာတနင်္ဂနွေနေ့ကျရင်ကစားကြမှာဖြစ်ပါတယ်ခင်ဗျာပြွတ်စိတ်တွေဟာရေကြီးတဲ့အခါမှာအသက်ကယ်ဖောင်ကိုဘယ်လိုမျိုးတိဆောက်တာကစလို့ဘယင်မကိုဘယ်လိုရွေးတဲ့အစုံအဖွဲအစည်းအရာဒီစနစ်ကျမှုကိုအမြဲတမ်းတန်အံ့တော်သိပ္ပံပညာရှင်တွေကဖြစ်ခဲ့ရပါတယ်ဒီနီးပညာသစ်တွေကသုတေသီတွေရဲ့နားလည်မှုကိုတိုးတက်စေခဲ့ပြီးတော့ဆက်လက်တွေ့ရှိဖို့ကြံနေသေးတယ်လို့လည်းဗီယိုသတင်းတောက် George Putit သတင်းပေးပို့ထားတာကိုတော့ကိုကြီးညံ့ကပြောပြပါမယ်ရှင်ရေကြီးမှုတန်ကိုအမြဲခံနေရတဲ့ဘရာဇီးတစ်တော်ကြီးတွေကပြွတ်စိတ်နီးတွေဟာသူတို့ရဲ့ပတ်ဝန်းကျင်နဲ့လိုက်လျောညီထွေဖြစ်အောင်နေကြပါတယ်။ရေမနစ်အောင်သူတို့ရဲ့ခြေထောက်တွေကိုချိတ်ဆက်ပြီးစင်တီမီတာ20လောက်ကြီးတဲ့အသက်ကယ်ဖောင်တွေဖွဲ့တတ်ကြပါတယ်။ပရော့စိတ်တွေကသူတို့ရဲ့ခြေထောက်တွေကိုကြစ်ကြစ်လက်လက်ဖြစ်အောင်ဘယ်လိုချိတ်ဆက်ရမလဲဆိုတာသိပါတယ်လို့စက်မှုအင်ဂျင်နီယာဒေးဗစ်ဟူးကပြောပါတယ်။ Are you going to imagine you have 100 ants which means 600 legs? ခမားစီမှာပရော့စိတ်အကောင်တရာရှိတယ်ဆိုကြပါစို့။အဲ့ဒါဆိုရင်ခြေထောက်အချောင်း600ရှိမှာဗျာ။အဲ့ဒီတွေကခြေထောက်69ရာခိုင်နှုန်းကဘေးနားကအကောင်နဲ့ချိတ်ဆက်နေမှာပါသူတို့ကအဲ့လိုချိတ်ဆက်ထားတာကိုကောင်းကောင်းလုံးနိုင်တယ်ဗျသူတို့ဘလို့ချိတ်ဆက်ထားတယ်လဲဆိုတဲ့လျှို့ဝှက်ချက်ကိုရှာဖွေတွေ့ရှိနိုင်ဖို့ဂျော်ဂျီယာနီးပညာတက်ကတော်ကဟူးနဲ့သူ့ရဲ့လုပ်ပေါ်ခိုင်ဘက်တွေဟာအဲ့ဒီပရွယ်စိတ်ဖောင်ကိုခဲလိုက်ပြီး CT စကန်နာနဲ့ဖတ်ကြည့်ကြပါတယ်ရေထဲမှာဘောလုံးပေါ်ဖို့အတွက်လေအလုံးလေးတွေအထဲမှာဖြစ်အောင်ပရွယ်စိတ်အကောင်ကြီးတွေကအလဲမှာနေပြီးပရွယ်စိတ်အကောင်လေးတွေကိုချိတ်ဆက်ထားတာကိုသူတို့တွေ့ခဲ့ရပါတယ်အဲ့ဒီလိုရေပေါ်ပေါ်ဖို့အတွက်ဆက်ရုပ်အသေးလေးတွေဒါမှမဟုတ်အခြားအဆင့်မြင့်ပစ္စည်းကိရိယာတွေကိုသူတို့ဘာသာသူတို့အဲ့ဒီလိုလုပ်တတ်အောင်စီစဉ်ဆွဲထားလို့ရနိုင်တယ်လို့သိပ္ပံပညာရှင်တွေကပြောပါတယ်။ Indian Jumping Ant လို့ခေါ်တဲ့ပရွယ်စိတ်အနီးတစ်မျိုးဟာသူတို့ရဲ့ဗရင်မကိုဆုံးရှုံးသွားရင်ဘလို့ပြန်ရွေးတယ်လဲဆိုတာကို North Carolina ပြည်နယ်တက္ကသိုလ်သုတေသီတွေကလေ့လာနေပါတယ်။တမန်လှုပ်သားပရွယ်စိတ်မတွေဟာပြိုင်ပွဲလိုမျိုးတပ်ပုတ်ပွဲမျိုးကနေစကြပါတယ်လို့သုတေသီClint Bennett ကပြောပါတယ်လေးလာတာလွယ်ကူစေဖို့ဆေးရောင်ချေထားတဲ့ပရွယ်စိတ်တွေကို Bennett ရဲ့အဖွဲ့ကလေးလာရင်သိလိုက်ရတာကတချို့လူသားတွေကခန္ဓာကိုယ်ကြီးထွားပြီးစိုးမိုးလာခဲ့ပါတယ်အဲ့ဒီလိုဖြစ်လာတဲ့ပရွယ်စိတ်တွေမှာဟော်မုန်းတချို့ထွက်လာပါတယ် Within a matter of days we see changes in dopamine in the brain ရဲ့အနေနဲ့အတွင်းမှာမြို့ပွားမှုနဲ့ဆိုင်တယ်လို့ကျွန်တော်တို့ထင်တဲ့ dopamine ဆိုတဲ့ဟော်မုန်းပြောင်းလဲတွေဟာအဲ့ဒီလူသားပွဲစိတ်မတွေရဲ့အုံနောက်ထဲမှာဖြစ်ပေါ်လာပါတယ်သိမကြခင်မှာပဲအနိုင်ရတဲ့ပရွယ်စိတ်ကဥဥဘို့အတွက်မျိုးပွားအင်ကဖွံ့ဖြိုးလာပြီးသူ့ရဲ့အင်အားတွေကိုမျိုးပွားမှုမှာသုံးဖို့အတွက်အုံနောက်အရွယ်စားကလည်းတင်းငယ်သွားပါတယ်မမတ်ပူရက်လာပြီးသက်တမ်းကလည်းသုံးစားလောက်ပူရှည်လာပါတယ်အဲ့ဒီလိုအမူအကျင့်တွေနဲ့အာယုံကြော NAF ဟော်မုန်းထုတ်လုပ်မှုတွေဟာမျိုးရိုးဗီဇာကြောင့်ဖြစ်ရတယ်လို့သိပ္ပံပညာရှင်တွေကပြောပါတယ်အဲ့ဒီလိုအသည့်တွေးရှိချက်တွေဟာဟော်မုန်းနဲ့မျိုးရိုးဗီဇာအကြားဆက်ဆက်မှုအကြောင်းပုံမူနားလည်စေလိမ့်မယ်လို့သူတို့ကပြောပါတယ်မြန်မာနိုင်ငံနဲ့နိုင်ငံတကာကနောက်ဆုံးရသတင်းတွေကို VOA ကအင်တာနက်အစမျက်နှာမှာလည်းဖော်ပြပေးထားပါတယ်။ Mobile Phone ကဆိုရင်တော့ VOA မြန်မာပိုင်းရဲ့ Mobile Web စာမျက်နှာမှာနှာစင်ကြည့်ရှုလို့ရပါတယ်။ VOA အစီအစဉ်တွေနဲ့ပတ်သက်ပြီးတော့အကြံပြုခြင်းနဲ့ဆိုရင်တော့ Email ကတစ်ဆင့်အစာရေးသားအကြံပြုနိုင်ကြပါတယ်ရှင်။တိုင်းပြည်ကိုတကားပိတ်ဝါဒကျင့်သုံးပြီးအုပ်ချုပ်နေတဲ့မြောက်ကိုရီးယားနိုင်ငံမှာကျောင်းသားတွေကိုအင်္ဂလိပ်စာသင်ကြားပေးဖို့တိုးမြင့်ဆောင်ရွက်နေပါတယ်။မ
မြောက်ကိုရီးယားနိုင်ငံပိုင်သတင်းဌာန KCNA ကရရှိတဲ့ဗီဒီယိုတွေမှာမြောက်ကိုရီးယားကျောင်းသူကျောင်းသားတွေအင်္ဂလိပ်စာအတန်ထွက်နဲ့နားထောင်နဲ့စွမ်းရည်ကောင်းလာအောင်လေ့ကျင့်နေတာတွေကိုတွေ့ရပါတယ်။ဒီကျောင်းရိုက်တာသတင်းတစ်ပုဒ်ကိုအခြေခံပြီးကိုအောင်ကပြောပြပါမယ်ရှင်။မြောက်ကိုရီးယားမြို့တော်ပျောင်းရံမြို့လယ်မှာရှိတဲ့မိုရန်တောင်ကုန်းလို့ခေါ်တဲ့နေရာမှာကျောင်းသားတွေအင်္ဂလိပ်စာကိုအခုလိုလေ့လာနေတာပါ။ဇလိုင်း9ရက်နေ့ကရရှိတဲ့ဒီဗီဒီယိုနဲ့ပတ်သက်ပြီးဒါဟာပြုံးရမ်းမှာဟုတ်တယ်မဟုတ်ဘူးဆိုတာကိုတော့တိကျအတိအပြည့်ရရှိဖို့လိုလဲဖြစ်ပါဘူး။မြောက်ကိုရီးယားကျောင်းဆရာတို့ကတော့အခုလိုစာသင်ခန်းပြင်ပမှာအင်္ဂလိပ်စာသင်ပေးရတာကျောင်းသားတွေအတွက်စိတ်အပန်းပြေစေတယ်လို့ပြောပါရယ်။ဒီကေကြီးရပဲဆိုဒီမြေရပဲစိတ်ကကျောင်းသားတွေမွချက်မှုတွေပြီးရောစီစိတ်ကိုဖိုးတင်းငင်စေပါတယ်။ကျောင်းမှာတဲ့ဒီလိုပြင်မှာသင်ရတာကပြည်စည်းမှုထိတ်မရှိတဲ့အတွက်တန်ထွက်လေ့ကျင့်တာပို့ပြီးတော့လည်းလွယ်ကူပါတယ်။တက်တူကျောင်းသူတူဖြစ်တဲ့မန်ဆိုရန်ကတော့ဒီသင်တန်းကနေပုံသူတာတွေများကြီးရတယ်လို့ဆိုရတယ်။ We've learned a lot how to talk တယောက်နဲ့တယောက်ရင်းနှီးဘယ်လိုပြောရမလဲဆိုတာကိုဒီသင်တန်းမှာသင်ပြီးပါပြီ။တကယ်ကိုစနစ်တကျနဲ့သင်ရတာပါ။ကမ္ဘာသုံးစကားဖြစ်လို့အင်္ဂလိပ်စာကိုသင်ရပါတယ်လို့အခြားကျောင်းသားတူဖြစ်တဲ့ချိုးကြီးကပြောရတယ်။ဟောယုံပါ။ကမ္ဘာသုံးစကားလည်းဖြစ်တော့နေရာပေါင်းစုံမှာသုံးကြပါတယ်။ဒါကြောင့်အင်္ဂလိပ်စာသင်ဖို့ကျွန်တော်ဆုံးဖြတ်ခဲ့တာ။မြောက်ကိုရီးယားနိုင်ငံပိုင်သတင်းဌာန KCNA ကတော့မြို့တော်ပျုံယမ်ကနေရတော်တော်များများမှာနိုင်ငံခြားဘာသာစကားလေ့ကျင့်ပြောဆိုနေတဲ့ကျောင်းသားတွေကိုအလွယ်တကူတွေ့မြင်နိုင်တယ်ဆိုပြီးပြောဆိုပါရခင်ဗျာ။ဒီနေ့နေ့အတွက်သတင်းချင်းချုပ်ကိုပြန်ကြည့်မယ်ဆိုရင်ဂါဇာဒေသကို၄ရက်မြောက်အဖြစ်အစ္စရေးကဒီကနေ့အထိဆက်လက်ထိုးစစ်ဆင်နေတယ်လို့ပါလက်စတိုင်းတွေဘက်ကလည်းရော့ကက်တွေနဲ့ပစ်ခတ်တိုက်ခိုက်နေဆဲဖြစ်ပါတယ်။ဒီကနေ့အစောပိုင်းအစ္စရေးရဲ့တိုက်ခိုက်မှုတစ်ခုအတွင်းဂါဇာကနေအိမ်တစ်လုံးမှာလူ၃ယောက်ထက်မနည်းသေဆုံးခဲ့တဲ့အကြောင်းလဲဂါဇာမှာရှိတဲ့ဆေးဘက်ဆိုင်ရာဝန်ထမ်းတွေကပြောဆိုခဲ့ပါတယ်။ Rocket ကိုဘယ်သူပစ်တယ်လဲဆိုတာရှင်းရှင်းလင်းလင်းမသိရပေမဲ့လက်နက်ကြီးနဲ့ပြန်လည်တုံ့ပြန်ခဲ့တဲ့အကြောင်းလဲအစ္စရေးကပြောပါတယ်။နောက်ထပ် Rocket တစ်ခုနဲ့ပစ်ခတ်ခံရတဲ့ဒီအစ္စရေးနိုင်ငံတောင်ပိုင်းက Astro မြို့မှာတော့ဓာတ်ဆီဆိုင်တစ်ဆိုင်မိလောင်ခဲ့တာပါ။ပောက်ကွဲမှုအတွင်းမှာလူ၁ယောက်ဒဏ်ရာရခဲ့တယ်လို့လဲအာဏာပိုင်တွေကပြောပါတယ်ရှင်။အာဖဂန်နစ္စတန်နိုင်ငံမှာပြီးခဲ့တဲ့လကကျင်းပခဲ့တဲ့ဒုတိယတကြိုသမ္မတရွေးကောက်ပွဲရလဒ်အပေါ်အငင်းပွားနေကြတဲ့သမ္မတကိုယ်စားလှယ်လောက်နှစ်ဦးအကြားနိုင်ငံရေးအကျပ်အတည်းဆုံးသက်စေရေးဂျာဝင်ဆစ်ဆက်ပေးဖို့အတွက်အမေရိကန်နိုင်ငံဇာယီဝန်ကြီးဂျွန်ကယ်ရီဟာအာဖဂန်နစ္စတန်နိုင်ငံမှာရောက်ရှိနေပါတယ်။ယာရုကအနားယူတော်မဲ့သမ္မတဟာမစ်ကဆိုင်းနေရာမှာအစားထိုးဖို့ဇွန်လ14ရက်နေ့ကလုပ်ခဲ့တဲ့ရွေးကောက်ပွဲမှာအနိုင်ရသူအဖြစ်အဗ်ဒူလာနဲ့သူ့ရဲ့ပြိုင်ဘက်အက်ရှရက်ဂန်နီတို့နှစ်ဦးစလုံးကကြေညာထားတာဖြစ်ပါတယ်ရှင်။စာမီအစိုးရကိုတရှိုလုံးမှုနဲ့ဆက်နွယ်ပြီးတော့အမေရိကန်ထိတ်တန့်ထောက်လိုက်ရေးအရာရှိတဦးကိုနိုင်ငံကနေနှစ်ထုတ်ခဲ့တဲ့ကိစ္စနဲ့ပတ်သက်လို့ဩစတြီးယားနိုင်ငံဗီယက်နာမြို့မှာနောက်နှစ်ရက်အကြာအစည်းအဝေးအတွင်းအမေရိကန်နိုင်ငံသားကြီးဝင်ကြီးဂျွန်ကယ်ရီနဲ့တွေ့ဆုံတဲ့အခါမှာဆွေးနွေးမယ်လို့ဂျာမနီနိုင်ငံသားကြီးဝင်ကြီးကပြောပါရတယ်။ဂျာမနီအနေနဲ့အပြန်အလှန်စိတ်ချယုံကြည်မှုအပေါ်အခြေခံပြီးတော့ဆက်ဆံရေးပြန်လည်တည်ဆောက်ဖို့အမေရိကန်နိုင်ငံသားကြီးဝင်ကြီးကိုသူပြောမယ်လို့လည်းဆိုပါရရှင်။ယူကရိန်းနိုင်ငံအရှေ့ပိုင်းမှာရိုင်းနှက်မှုနှိပ်စက်ညှဉ်းပန်းမှုနဲ့အထက်ချက်ခေါ်ဆောင်မှုတွေရှိခဲ့တယ်ဆိုတဲ့ရုပ်ပုံထောက်ထားတွေနဲ့တပ်သေးတွေအခိုက်အမာရှိတယ်လို့လူ့ကိုယ်ရေးအဖွဲ့တစ်ခုဖြစ်တဲ့ Amnesty International ကပြောလိုက်ပါတယ်။အကြမ်းဖက်လုပ်ရဲ့အတော်များများအတွက်ရုရှားလိုလာတဲ့လက်နက်ကိုင်ခွဲထွက်ရေးဝါရီတွေမှာတာဝန်ရှိတာကိုတွေ့ရတဲ့အကြောင်းနဲ့ယူကရိန်းအစိုးရတပ်ဖွဲ့တွေကတော့အကြမ်းဖက်လုပ်ရဲ့အနည်းငယ်လောက်မှသာပါဝင်တာကိုတွေ့ရတယ်လို့လည်းသူကပြောပါတယ်ရှင်။ဒီရစ်စ်ဖြစ်နေတာ၄နှစ်ကြာလာပြီဖြစ်တဲ့ဆီးရီးယားနိုင်ငံအရေးအတွက်ကုလသမဂ္ဂအတွေ့အကြုံမှူးချုပ်ကသူ့ရဲ့အထူးတပ်တမန်အဖြစ်ဝါရစ်တပ်တမန်စတက်ဖန်ဒီမစ်စတူဝါကိုခန့်အပ်လိုက်ပါတယ်။ဆူဒင်နိုင်ငံဘွားမစ်စတစ်စတူဝါဒက်စတူဝါမစ်စတူဝါဟာဒီကမ္ဘာပေါ်မှာပြဿနာအမျိုးမျိုးနဲ့အကျက်တဲစိုက်ခဲ့တဲ့နေရာတချို့အပါအဝင်ကုလသမဂ္ဂရဲ့တပ်တမန်ရေးရာလုပ်ငန်းတာဝန်အမျိုးမျိုးမှာအနှစ်30ကျော်ကြာတာဝန်ထမ်းဆောင်ခဲ့ပြီးတဲ့သူဖြစ်ပါတယ်ရှင်။internet online ပေါ်မှာအသံဖိုင်တွေ video ခွေတွေဖြန့်ဝေမှုနဲ့ဆက်ဆက်ပြီးတော့တရုတ်နိုင်ငံရှီကျန်းမြို့မှာလူ32ယောက်ကိုထောင်ဒဏ်လေးနှစ်ကနေတသက်အထိအာဏာပိုင်တွေကချမှတ်လိုက်ပါတယ်ရှင်ဒီကနေ့အတွက် VOA TV သတင်းလောအစီအစဉ်ကတော့ဒီလောက်ပါပဲရှင်ကျမတို့ရဲ့အစီအစဉ်တွေကိုကြည့်ရှုခဲ့တဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်